ငေရအောင်ဒိုင်းတလိုင်းနာနုကကြီးကြောင့်လာတဲ့ရမ်ဆိုင်ထမရိုင်းဆောင်နဲ့ထိုင်တဲ့အောင်ပရာပရာကတောတော်မှာတော့ကတော်ရတဲ့မုံကုန်းကရမ်ဆိုင်ကောကကွန်းနေနေနေတော့ကနုကထမရိုင်းဆောင်နဲ့ထိုင်တော့မွာရစ်ကိုင်းပန်တပါကနာရယေဩကညီပတန်သွားကြီးကြောင့်ပရာမိကလျာမတရအောင်အတော့ကတော့ရတဲ့မှာစမပရနေကွမ်တော့ခေခွန်ခါကလတာတန်းတဲ့နည်းပလန်တာတော့ကပေါင်းတော့ကကောင်းစီပနန်တော့ဘလော့မညစမတော့အတော့ကတပနန်တော့ရုံကကောင်းစာပလန်တာတော့ဟာစမကပါမှစွာခေစတရာကကလန်ချက်လုံကကောင်းစီပနန်ဖွန်ကြကောင်းစီပနန်ဘက်ချမချမတ်မှာအကြာကြာပဲ CDM တော့ကတိုင်းမပလန်တော့ဟတ်တော်မှာလို့နေမမအဒါကတော့ဝါဒဲလီမွန်လတာနိုကဆတ်ပလတ်တာတန်ရဲမကစမပရင်ဒင်ကွမ်တော့ကိခွန်ခါကလတာတန်တန်လီရဲနောက်ကတော့ပေါင်းတော့ကကောင်စီပနန်တော့ကတော့ပလုတ်မညစမတော့အဒါကတပနန်တော့ရောကလည်းကောင်းစပလတ်တာတော့ဟမ်တဲ့အဒါကပွားတိုက်ပနန်ပလတ်တာလင်းတိုင်းမောကောင်စီပနန်ချက်မပနန်ကဝထပ်ကောက်လတော့မတော့ကပနန်လမဲမဆန်အဒါကတော့ဝါဒဲလီမွန်တော့ကေတမ်ကေတိုင်းတန်လလုံးတရာကောင်စီပနန်တဲ့ကျရန်မေမေတန်ချတမတုံကွာပနာလမေပစံတော့ကလလုံးပတက်လို့ဘွေမေလင်းနှုံဟူမောကံလေအတိုင်းချမဆမ်တန်ဗီဒီယိုလပိုက်ကောင်စီပနာလုံးပတက်လို့ကမကဲဘပနောကလမ်ရန်နေမာတာကျပ်ကတမတုံကွာပနာလမေပစံတော့ကတော့နိုင်မွန်ဆိုင်ညင်းနေခုံဟမ်ကဲကောင်စီဖက်ဒရယ်ဒိမွန် MSFC ကဒကတော်ရဒိမွန်စမပရင်နေကွမ်တော့ကိခုံခါလတာတန်းတန်းလေပလာတာတော့တော့ပေါင်းတော့ကကောင်စီပနာတော့ပလော့မညစ်မတော့ရောကတာပနန္ဒကဟမ်ကထမတိုင်းဆောင်လွန်ထိုင်ရတချို့တော့နိုင်ငံဓမ္မတွေဆက်ကစားနဲ့ပေါင်းနေတယ်ပေါ့နော်ဆက်ကစားနဲ့ပေါင်းနေတယ်နောက်ဒီကတော့ကြက်ခိုင်ကြီးပေါ့နော်ကြက်ခိုင်ကြီးပါတီကတော့ဆက်ကစားနဲ့ပေါင်းပြီးတော့ဒီမွန်ပြည်နယ်မှာကျွန်တော်တို့မွန်လူငယ်တွေအပါအဝင်ပေါ့နော်တခြားလူမျိုးတွေလူငယ်တွေပါဝင်ပေါ့နော်ဒါစစ်တပ်တွေတွတ်တွင်းနေတာကျွန်တော်ကြည့်ရပါတယ်ဒေါက်တာဆောရမွန်ချန်ညင်းနေခုံဟမ်ကဲတပ်ကြီးနဲ့ဒိမွန် MSDF ကလည်းဒတိုင်မကုံပါကောပနာဘောမထမဲ့တော့နေကညီစမော့ကြပ်အာဒေါကတပနာကပလိုင်းဂိုက်ခုံးကလေးခါမကဲစွက်ကေဂရက်တက်အော့ကလည်းတိုက်ဟိုးလော်ရာဟိုစစ်မှုဒန်ဟိုအပတ်စင်ငါမတက်ရောက်သူတွေကိုပြောချင်တာဗျအခုစက္ကစတိုက်နေတဲ့စစ်ကမတရားတဲ့စစ်အရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ဖြစ်တယ်ဟိုရဲဘော်တို့အနေနဲ့မလွှဲမရှောင်တန်ဟိုစစ်ထက်အသင့်စွဲတဲ့ခံရလို့မရှောင်နိုင်တိတိုင်အခွင့်အခါပေးတဲ့စက္ကဆရဲ့အကြံဖက်တက်ကနေစုဖွဲ့ဖို့ကြိုးစားကြပါအတော့ကတော့ရတဲ့မော်ညတဲ့တိုင်းပကောမနန်စွက်ကရိုက်ကလင်းရိုင်းပနန်တော့ကတဲ့ကောင်းမတော်မတော်အတော့ကဖဲတော်မတော်တပနန်ကချောင်းလိုင်းတက်ကကပေါ်ဖြစ်စီချိုင်းကွားငွေကလေးကောကဖဲတော်မတော်ပကောက်ကင်းစီချိုင်းပနန်ကျမောကြည့်ဖြစ်စီချိုင်းပွိုင်းနေစသာမတော်ရအတော့ကတန်းနဲ့နုကကုံးစတေးစနာပလိုက်ပါစောရမညဖက်တဲ့ခက်တမော NRFF မကကပောက်ခဲလကမကဲအတော့ကတူရတဲ့ဒိမွန်တမတုံကပနန်ကောင်းစီပနန်နုကလမြန်မောဂျေကလမြန်ပွန်ကမနေတဲ့တိုင်ပကုံးဖကောမနန်ငိမ်ပရန်နေမရအလေးမတိုင်းမောကလန်ချပတ်အတော့အတော့သာမနှနှကရစမကတ်ပါမှစွက်ကေစတရာအကောအာကလန်ချတော်ရောကကွန်စီဗနန်ဖွန်ချံပါတော့ကလည်းတလကလွန်စတရာကလန်ချတော်ဟမ်ကထမရိုင်းဆောင်နန်တိုင်းဒါစွက်ကေရပ်ချပ်အာနှော့စမကတ်မေတ္တစတရာကောအာကလန်ချက်နိုင်ကနှော့ဘတော်ပါလိစမ်ကောအခုံးရန်ကလန်ချက်မငုံမဝဲတော်ကတော့ကွန်စီဗနန်ကုံကောတလကလွန်စတရာကလန်ချတော်စောကလောမှာဒါကောင်းစီပနန်ဘဟာနကနေပမွိမဒေါ်လာကလိုင်းမန်တော့ကောင်းညီပလုတ်ပတန်စတရာကလန်ချတ်တော့ကဒေါ်လာပတ်နေပမွိစတရာကမန်ကရာအတော့ကဒိုင်ပမကလိုင်းကကလန်ချတ်ပတ်မတော့ပလေပလစ်မစွက်ခေစတရာနေကစမကတာတလကလွန်စတရာကလန်ချတ်မတလကတဲ့ဘောင်ပရန်စမကကောတော့ဘောင်ပရန်ပတက်ကလွိကလန်ကလာတဲ့တော့တွန်တောက်ကကောက်យ៉ាងတော့ရန်ညီဘောင်ပရန်စတရာကအားဆိုင်တော့ကကလွန်မတော့ဟမ်ဒါအရင်တော့အဲစီစာအုပ်ပုံစံနဲ့အာစဉ်းစားလို့ရှိရင်လည်းဒီတိုင်းပဲသွားခဲ့ကြတော့လေနှစ်ပေါင်းများစွာသွားခဲ့ကြတာပဲအခုလည်းဒီဟာကစီစာအုပ်လုံးရင်တော့မှအာသူတို့ကတော့ဟိုအတိအကျစဉ်းရင်တော့ရသွားပြီပေါ့နော်အတိအကျစဉ်းဆိုတော့ကဆိုင်ကယ်ဆိုလို့ရှိရင်တော့သူတို့ဘယ်လောက်ရောင်းပေးမလဲကားဆိုဘယ်လောက်ရောင်းပေးမလဲကားကြီးဆိုဘယ်လောက်ရောင်းပေးမလဲဆိုတော့ခွေးတန်းလေးနဲ့သူတို့အရင်တော့စီစာအုပ်ပုံစံဆိုလို့ရှိရင်ပေါ့လေဒီခွေးတန်းတိုင်းကသူကထုတ်ရောင်းတယ်ဥမာပေကစတမာတွေကအော်ပေးဆိုင်မှာတော့ထုတ်လဲပေးဆိုင်မှာတော့ဝယ်လဲဆိုရဲဟာလီဘာဒူအတတ်မှတ်လိုက်လို့ရှိရင်လည်းတတ်မှတ်နိုင်ရောဗောလေဆိုင်နူကပလာရရအပွန်ပရန်လွိုက်လိုင်းကလာတဲ့မကဲနေကောညီဒိန်ကွမ်းကံလိုက်ပတ်နေမပွိဒါနာကလိုင်းချတော့ဘောမလင်းနှိုးဂိုင်ဟုစင်တာတော့ဟောဖျားလိုက်ပငိုင်းနောက်နှောက်ပမောကလိုင်းမှာတော့ကလည်းညစ်ချခံတာ
So ke so ka klang chak to ne ka sma ka ka so klong mong kam le klong te ke prip mong ka ka yan to ka pomo chak nok nok to ka te ne ka pom prang sai la so tra ka ara ham ka chak so klong ma rong ka le tra klong klang chak to ham da ni ti yan mo tra ka te wan ne pomo dan ke klang chak to ho kwai to a khoin te man dan ke mong ka no ba tha ka sma ka to so tra ma kai ho pri prang pou ka le ni ham da si ye chi ni ya lo ko di te yan ne ya lo bien ya le ka dan dou ye lao gu sa si bie wa le ko bian dan si ya le pom man da me ba ma me yo ka dan ne de lao be sang ge dan ne wo sa ta mio de ho be si ka yao da ne si san pu na ne bo ma ma yo da mio mo si wa ye a lo mo so no be si bi me ko chon lo lo wo lo ni za de ma de ro u we ma on la si lo a de ក្លែងចាក់តក្របកៅសំហាក៏ទេរាមវត្តមកតោះបាននៃប្រមោចហនុក៏រាងគេហូកួយក៏ដែរឡាញ់យ៉ាងងេតតតៃតៃលនៅតោះនៃក៏ក្លូនងេតក៏ទេថ្ងៃនោះក៏គេព្រិចពេញពួយហូមានក៏ហើយប្លង់ចាប់តលេឡាញ់តាំងក្លែងមកដែរអរក៏ដេមេដកឡាសែមួយក្វាញ់ពួនណាមណោះថ្ងៃនោះក៏ងើក្លែងចាក់ឡាញ់តាំងក្លែងបសានចាក់ក៏ក្លែងពួនមកណាមណាក៏ងើរានហូនញញមកក៏អកាយដែរតែមានដែរអខុញពុំមិនលែលែកតលេតិចបៃមកអត់ដែរដកដៃមេតបណានសែនឡាវេជេកាតាអូហ្គេសដកកវ៉ាញ់ពាន់ហាំប្រាំងដកទេហកុំបណានតរាប់តែកប្រៃចាឡាញីប្រែងេមក្លំប្រាំងកទេតែមឡសំកាយមរងកលែហកុំម៉ែងមកកុនថងប្រែនឹងគួរអេអេពីពីឡងតែណរ៉ាអតៃលុយតេងជីរៀងអេអេពីពីលឡងបតឡអដកតសេតេមបាមនេកៃមោញីប្រែតេតេងជុថងចាត់ដកពោះតៃតំកញ្ញាកមកកៃញីប្រែឆាត់អាកំឡាញ់តកវោហនកតៃលវណកតតៃតៃកបណានជាកំកតតៃពនចតនងសកៃរាសៃនកប្លងក្រៅនករាប់តាក់តកទេហចាយ៉ាងកសបអធមេប្រៃចតមហកឆតអានេកនកកនងណតលែនេមតោអដកណកទេកងស៊ីបណានរាប់តាក់តោអដកថងចាត់មតបតបធុញតមលេមណូនយតកចាំតឡាអដកបតប្លៃមួយកបាតឡាកំកអដកបតចមចមតកពនតឡាតតៃប្រៃចតឡរាអតៃតាំងលលងតរា AAPP កំកៃលេមដេមួរណៃកតាំងបាហាប្រេនដេងគួនកញីប្រេបសនងឹមក្រាក្លំប្រាំងតតៃដាប់លតោពូមេក្លាញ់តោកទេនូកទេសលកៃម៉ាន់តលេកំកោអដកទេសសកៃតោប៉ាលេម៉ងក្លាញ់អរ៉ាហកុមណានតោកទេរាប់តែចោះយ៉ាងឌេដៃបៀបៀមលតោញីប្រេតណោម៉ាហុកាពូអមេបកំប្រាប់ចាប់កលុញតោកលេណៃកដេងសៃតោសក់កេកេការីពូមេចាប់តរាកោ AAPP តៃអូលរ៉ាអតាញ់កនជីមានប្រេនរាប់តែកងកលនជីប្រាំងហូលេមណូដកដេញសេមតកតោអដកកវ៉ៃបាសតប្រាំងណកទេកងកលនជីប្រាំងហូលេមណូរាប់តែក្លោបាកប្រាំងកទេអដកណោដេនតឡែងគិឡារីលមៃកងកលនដេមេជីក្លំប្រាំងអតាញ់ណូណងកគេតែមគេតាំងតាំងលលងតរាហកងវណោសមាកលនដេញសេមដាកនជីមានពវ៉ៃក្លំបាជងងហកងវណោសមាកលនដេញសេមគេរាប់តែកងកលនជីប្រាំងហេបបួកណោកតក្លេអដកតជំសន្តិចាចមោចមោតរដាហនកកាយរេប្រេនដេងគួនប្រេមណានប្រេមបង្ក្រប្រេមនីនេនេមេកតោតមអរកកមិនេមេកកហនកណោយ៉ៃក្លិនលាយមណានកតោសមតនេមដរដេងកំឡៃវនេកណូកណេនេសៃតេតក្លិនដេងសៃតក្លិនក្លិនដានូកទេសបយសិមមេណមកចងស្វាក្លងជូប្រាំដេមេហូលីមណូលុយកណសកសវហមតកបណាប់ណាហាមកៃតតៃណាប់មរងកគេតេមគេជរេញញរេនតលៃប្រេនសមាក្លងតរាអដកតួរដែលដេមដេមបឡាមអាចារ្យចាស់បីស្នាយតែប្រេបញ្ញាសបលស៊ីឌីអានតហតនមកលុយដេមហុំកហកុំបងតួមហោតកងស៊ីបណានតបាក់ចមោះចមោះមករងកលែគេតេមគេលកំរ៉ាអខុយមកញេមហោតកងស៊ីបណានតវអាចារ្យចាស់បីសបលស៊ីឌីអានតហតនមកលុយដេមហុំកងៃនោះក៏ផេតនឡាញ់បោកគេតវ៉ៃតនលៃតកបាក់ចមោះចមោះមកជីកជូជិនអក្រារែតរ៉ាអរកណៃចមោះចមោះសានៅកលែអរកផេតនឡាញ់បោកគេតកនោះក៏ខូនក្លាតេតយ៉ាងគួយខងកណាក់បតាស្នៃតេស៊ីឌីអានតកកោះបាក់លចមោះតោតៃវនតោយ៉ាការាយារ៉ាគេឈីគេស្នៃតេស៊ីឌីអានមុតមកកៃងៃនោះក៏រតេកេតេកម៉ាត់អាសំផេតនោះកៃតោផៃបលាហំកៃលតោណេមរាកោគេតេមគេលកំរ៉ាពុំមានយ៉ាងនេះមកអត់ណឹងវណ្ណខ្ញុំចាឡាលឈីគេអរគុណស៊ីឌីអានស្យ៉ាម៉ាយូលីអានលមឡាយ៉ាងបាញ់អរចាតក្លីកាចောင်းនេះមកតៃវនတဲ့ငွေမရှိဘူးသူက green card တွေပါလေလောက်ရဆိုတော့လေအချို့ကျောင်းနေရလဲဒီ CDM ဆီမှာဆိုမခံဘူးပေါ့နော်မခံဘူးဆိုတော့ဒီလိုမျိုးအတင်နာပေါ့ပေါ့တင်နေလောက်စားဖို့ဖြစ်တာပေါ့နော်ဒီကတော့အချိန်ကြီးပဲပေါ့နော်အခုတည်းကကျွန်မတို့က smart card တောင်မလုပ်ရပါဘူးရှင်အဲ့လိုမျိုးဖိနေတာကတော့ဟိုအများကြီးကြီးလက်စားကတော့ရှိတာပေါ့ဆိုင်နိုကဘလွန်ကောင်စီပနန်ကဘောညာစနိုင်းတယ်မှုတော့ကောင်စီပနန်မကြမှာမနာမှုတော့ဟိုကွေးစပ CDM ကဒေတာဟပါမှာတော့ညချခါဗျာ
အကြွယ် CDM တလာကတဲ့နေကောက်ကောင်စီပန်းဘက်ချမချမဆိုင်နာကောက်ကလုံးမညာတဲ့စနိုင်းတဲ့ CDM တော့ပနုတ်ချေကေမတ်နွန်တော့စမ်ကကေအလောကောက်ပေါကေမငိုင်းတော့နုံကဟမ်ဒါအခုတလောဒီကိုပိုင်ကျောင်းဒီဇက်လန်းကကျွန်တော် CDM နေကြီးပဲမဟုတ်ဘူးအဲ့ကိုပိုင်ကျောင်းမှာရှိတဲ့ဆရာဆရာမတွေနဲ့ဒီကိုပိုင်ကျောင်းဖောင်ဒါတွေကိုပါထပ်ပြီးတော့ညှစ်စားတဲ့အကွက်ပေါ့နော် CDM တွေကိုလည်းပိတ်သိကိုဘက်ကလည်းညှစ်စေတကယ်တော့ပြန်ချုပ်ကြည့်ရင်ဟိုပௌဒ္ဓကပညာရေးဥပဒေပြီးရောလက်ရှိသူတို့လုပ်နေတဲ့အာရောအလုပ်ရက်တွေကိုရောနှစ်ချက်ပဲပြည့်ရောကျွန်တော်တို့စီရီယဝန်ထမ်းတွေစားပေါက်ပိတ်စေအဲဒီကိုပိုင်ကျောင်းနေစီကနေပြီးတော့သူတို့ရသမျှညှစ်စားလေဒါပဲအဲဒီနှစ်ချက်ပဲရှိတာပါအဲ့ဒါသူတို့စလာကလေးကလုပ်နေတာပါကလွန်မညာညင်ရိုင်ဝန် CDM တော့ကလွန်ချေမငိုင်းတော့ဟုတ်ခွိုက်ကမ်းလေမော်လပိုင်တော့ကောကောင်စီပနာတော့ညင်ရိုင်ဝန်ရိုင်လာသားလျန်ကမင်းနိုင်တော့စပလာ CDM ဒတိုင်မတန်းလာကြရန်ညမှုလောင် blacklist တော့ကောအဒကတဂျူလိုင်းဂျပွန်တဲ့လလုံးပသက်လာစွက်ခေကလန်ချာဌာနရအဒကဒိမေနောကราวနောကကောင်စီပန်းဆန်ဝေတော့ကညရိုင်ဘွန်နုကဌာနပရင်ပညာပရင်ထရမယ်ပါလေစမ်ကဌာနမချမ်းချမ်းနေနေမပါလေဘလောအဒကပရင်ချီရိုင်းအခြေချဝေနေနောဟေပကံပရပ်တော့ကပော့ကပရန်နေမာရောကလည်းညရိုင်ဝန် CDM တော့ဟမ်လာတဲ့အကြီးကျယ်မသားသမားပရိုင်းဒေတာမဆိုင်နုကထမရိုင်းဆန်တဲ့တိုင်းဆော့ဆတဟနာတိုင်ကျူချက်မနောက်လာတာအောင်မိမေပရိစ္ဆာဘေးမကြီးချံပူတညုမလိုင်းဩကခေတိုင်ပွိုင်းကသဆက်ချက်သဆက်ကရပပရကအညီကရဲနေမွေဖြစ်နေမိတာဒါသသဟတတဲ့ပလနဲ့မုကရုံကတန်းနဲ့ပရိုင်းပရိစ္ဆာပူတချက်ဖတဲ့လေးရှိတော့ကပွေတော့တန်တမာကနာတော့ကလင်ချင်းအညီစကောဒေါကကြီးချံနာပရန်ချူကမိကေကနာစံတဲ့မလားအောင်တန်းကုန်ဖုံလာတာအောင်